ဘာပြင်းရဖြစ်ညရတိုင်းနာမြအခွဲဥပ္ပထဥမိုင်ချိုဦးရွှေဘမာတရင်စာမအေဒီတာဖြစ်တဲ့ဦးညွှေရွှေနဲ့ချဲ့မြူသားကောင်းဆောင်ဦးထန်တန်မြန်ထန်တို့သုံးဦးတဝါဒီအနေနဲ့အားလုံးသဘောတူညီညွတ်ရွေးချယ်ထားပါတယ်တိုကျိုမှာမိနာမီအော်စကာပေါ်မှာကျွန်တော်တို့ မြန်မာနိုင်ငံမှာရိုဟင်ဂျာဆိုသူများရဲ့စစ်မျက်နှာပတ်သက်တဲ့တမိုင်းကြောင်းဆိုင်ရာရှင်းလင်းပွဲကိုအခမ်းအနားအစတင်ဖြစ်ကြောင်းကြေညာအပ်ပါတယ်ခင်ဗျာစီစဉ်နမတိယဗာမီယာနေရာကြီးရဲ့နောက်မှာတဘာပိယာကိုစားအဖွဲ့မှကြံပြောကြခြင်းစီစဉ်ဖြစ်ပါတယ်တဘာပိယာကိုစားဥမိုက်တူဥမနေ၍အဖွဲ့မိန့်ခွန်းစကားပြောကြဖို့အတွက်လေးစားစွာပါကြပါတယ်ခင်ဗျာ ရိုဟင်ဂျာလို့ဆိုသူများခေါ်ဆိုသူများနဲ့မြန်မာတိုင်းသားကြမဖြစ်မဖြစ်တဲ့ဖြစ်ရမယ်ဒီနေ့တို့တမိုင်းတွင်ဒီတိမှာကျွန်တော်အနေနဲ့တဘာပတိအဖြစ်ဆောင်ရွက်ရတဲ့အတွက်မြောက်ဆောင်ဝမ်းမြောက်ပြပါကြောင်းဥစွာပထမဆွေးကြပါရစေ။ကစားထက်ပါပဲခနေ့ဂျပန်ရောက်မြန်မာနိုင်ငံသားများဟာညီညွတ်နဲ့အောင်မြင်ကျင့်ပါနိုင်လို့လဲဝမ်းကြောင်းပို့ပြီးပါကြောင်း ကြောင်ပါလေခနေ့တို့မအားမလားတဲ့ကြားရလာရောက်ပြီးကြားတဲ့ကျွန်တော်မြန်မာနိုင်ငံသားအားလုံးနဲ့အဲ့ဒီတော့နိုင်ငံသားတွေလည်းထူးကျေးဇူးတင်ကြောင်းပြောကြလို့လေခနေ့ပြုလို့ရတဲ့တမိုင်းကြောင်ရှင်လင်းပွဲဟာလူမျိုးရေးမဟုတ်ဘူးဘာသာရေးကိုအခြေခံပြီးတော့မှပေါ်ပေါက်လာတဲ့ရှင်လင်းပွဲမဟုတ်ဘူးဆိုတာသိထားနားလည်သိရှိပါလေခနေ့ ရှင်းရတဲ့တမိုင်းတော်ဟာကျွန်တော်တို့မလုပ်ခဲ့ဘူးလို့လုပ်ဖို့ရက်ခွက်ခဲ့တဲ့အတွက်တစ်ဖက်ကဒီလိုပါလုပ်လာတဲ့အပေါ်မှာကျွန်တော်တို့ဒီလိုကြာချင်းဖြစ်တယ်ကျွန်တော်တို့ကပြန်ပြီးတော့မှုမပြုတ်ဘူးဆိုရင်တစ်ဖက်သုံးတဲ့ဟာအမှန်ဖြစ်သွားနိုင်တယ်ဒါကြောင့်ကျွန်တော်တို့အနေနဲ့ဆက်ပြီးတော့မှပြန်လဲပြုလို့ရချင်းဖြစ်တယ်အဖက်ကအခြေခံပြုလို့ချင်းပေါ်မှာဒါကျွန်တော်တို့အနေ
ကိုတရှိထားပြီးတဲ့လူလည်းရှိမယ်တို့တပြက်နဲ့တည်ထားပြီးတဲ့လူလည်းရှိမယ်လုံးဝမတည်တဲ့လူအများကြီးရှိမယ်လို့ကျွန်တော်ထင်ပါတယ်ခနေ့ဒီတမန်ချက်လက်ကိုရှင်းပြပေးမယ့်လူကတော့ခန္ဓာတက္ကရုံဘောင်ပခဒေါက်တာအေးချမ်းဖြစ်ပါတယ်တစ်ဆက်တည်းပဲဆရာဒေါက်တာအေးချမ်းကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်မြန်မာနိုင်ငံဒီမှာရောက်မြန်မာနိုင်ငံကဘုရားကျွန်တော်တို့ပြောချင်တယ်တမိုင်းဆိုတာကျွန်တော်တို့မြန်မာနိုင်ငံသားတွေဟာအားလုံးတမိုင်းနဲ့ပတ်သက်ပြီးတိထိုက်တဲ့အရာလည်းဖြစ်တဲ့အတွက်အားလုံးယူနိုက်ဆိုင်နားထောင်ပြီးကျွန်တော်ပြတတ်ပါမယ်တမိုင်းဆိုတာလင်းယူလို့ရတဲ့အရာလည်းမဟုတ်သလိုတမိုင်းကိုဗျာမလားပြောလို့ရတဲ့အရာလည်းမဟုတ်ပါဘူးတမိုင်းဆိုတာအထောက်အထားတမိုင်းညုံနဲ့ပြောရတဲ့အရာဖြစ်တဲ့အတွက်ကျွန်တော်တို့မရှိနေတဲ့အပေါ်မှာအာမနာကနေများကြောက်လို့ကျွန်တော်အနေနဲ့ဖတ်တော်မူမေတ္တာရခံမယ်အားလုံးကျေးဇူးတင်ပါတယ်ရခိုင်တိုင်းလားသူဖြစ်ပါတယ်ရခိုင်သူဖြစ်တယ်ရန်ကုန်တက္ကသိုလ်ကနေပြောပမိုင်းနဲ့ဆိုင်တဲ့ Master of Arts ME ဘွယ်ကိုရရှိထားပါတယ်ဆရာကမြန်မာလူရောအင်္ဂလိပ်လူပါရခိုင်သမိုင်းကြောင်းနဲ့ဆိုင်တဲ့ဆောင်းပါးပေါင်းမြောက်များစွာရည်သားခဲ့ရည်သားနေစေလေဖြစ်ပါလေရခိုင်သမိုင်းနဲ့ပတ်သက်လို့ရှိရင်တော့ဆရာကိုတီလိုထလေးလို့လည်းရပါတယ်သူအကုန်လုံးဟလာကျွန်တော်တို့အားလုံးရခိုင်နဲ့ပတ်သက်လို့ရှိရင်သမိုင်းကြောင်းနဲ့ပတ်သက်လို့ရှိရင်ဘာမှမဆိုရှင်းပြနိုင်တဲ့ပုဂ္ဂိုလ်တူဖြစ်ပါလေဆရာအခုချိန်မှာဒီနိုင်ငံတကာလေးလာရေးတက္ကသိုလ်ခန္ဓာမှာပါမောက္ခအနေနဲ့တာဝန်ထမ်းဆောင်ရတဲ့သူတူလေးဖြစ်ပါလေ။ဆရာလေးလာခဲ့တာတွေကတော့အများကြီးပါပဲ။ကျိုတိုတက္ကသိုလ်မှာလည်း classical Chinese ကျွန်တော်ကန်ဒိုဝင်တရုတ်စာပေကိုလေ့လာခဲ့ပါလေ။နောက်ပြီးနိုင်ငံတကာကိုလည်းဆရာအများကြီးသွားခဲ့ပြီးတော့ကျွန်တော်တွေ့ရပါလေ။ Thailand, Laos, Cambodia, Bangladesh, India တရုတ်စတဲ့နိုင်ငံတွေကိုဆရာအကြိမ်ပေါင်းများစွာပဲကွင်းစင်တွေ့တဲ့နာပြုလုပ်ခဲ့တာတွေ့ရပါတယ်ဆရာကတွေ့တ
တမိုင်းနဲ့ပတ်သက်တဲ့အချက်လက်တွေမရှာဘူးစူးစမ်းဖို့အတွက်အင်္ဂလန်နယ်သာလန်စတဲ့နိုင်ငံတွေမှာလည်းအချက်လက်တွေရှာဘူးစူးစမ်းခဲ့တာတွေ့ခဲ့ရတယ်။1969ခုနှစ်မှာ USA နယူးယောက်မှာရှိတဲ့ Bard College မှာဆရာ Professor အနေနဲ့တာဝန်ထမ်းဆောင်ခဲ့တာတွေ့ရပြီး2001ခုနှစ်မှာစပြီးတော့မှဒီခန္ဓာနိုင်ငံတကာလေ့လာရေးတက္ကသိုလ်မှာအရှင်းတောင်အာရှတမိုင်းနဲ့ဆိုင်တဲ့အဲ့ပညာရှင်တူနေတယ်ပေါမောက်ခတူအဖြစ်တာဝန်ထမ်းဆောင်နေပြတ်ပါလေကိုပြတဲ့အစီအစဉ်တော့ပြောအဆရာရဲ့ဒါကသလို့ဆက်ဆရာရဲ့လှုပ်ဆောင်နေတဲ့အချက်များနဲ့ဆဲတမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်1988ခုဗမာပြည်မှာလူတိုင်းသိတဲ့ဒီမိုကရေစီအရေးတော်ပုံကာလလူထုအုံကြွမှုလူထုဒီမိုကရေစီတော်လာရေးကာလမှာဆိုလို့ရှိရင်ဆရာကအဲ့ဒီအချိန်ကလာဆရာမကွေးကောလိပ်မှာတာဝန်ထမ်းဆောင်နေပါလေတာဝန်ထမ်းဆောင်နေရင်းနဲ့အရေးတော်ပုံကာလမှာဆရာအင်နာကြီးမားတဲ့စုတကူရခဲ့ပါလေ1900တိတိကြခဲ့ပါလေအဲ့1900တိတိမှာဆရာ9နှစ်တိုက်ပိတ်ခံပါလေအင်းစိန်ထောင်နဲ့ပါရောင်ကြီးထောင်မှာဆရာတော်တော်လေးကြကြတို့စခန်းဝင်းခံပါအဲ့တော့ဆရာနဲ့ပတ်သက်လို့ရှိရင်ပြောစရာကတော့အများကြီးအခုတလို့ဆရာဘာလုပ်နေတယ်လဲ။တမိုင်းတွေကိုပြုစုလေ့လာနေတဲ့အချိန်မှာဆရာရဲ့ထင်ရှားတဲ့အချက်တွေထဲမှာကျွန်တော်တို့ The development of Muslim enclave in Rakhine State of Burma ရခိုင်ပြည်နယ်မှာမွတ်စလင်တွေလူကြီးတိုးပေါင်းနေတာတဲ့အကြောင်းကိုဆရာပြုစုထားတဲ့စာတမ်းပါဆိုလို့ရှိရင်ထင်ရှားပါလေ။ဒီစာတမ်းကိုလန်ဒန်ယူနီဘာစီတီကထုတ်ဝေတဲ့တက္ကသိုလ်ကထုတ်ဝေတဲ့စာဆောင်မှာဆရာရေးသားပြည့်စုံပြီးတော့ထုတ်ဝေခဲ့တဲ့စာတမ်းဖြစ်ပါတယ်။ဆက်လက်ပြီးဆရာရဲ့ထင်ရှားတဲ့စာတမ်းရဲ့အထဲမှာဆိုလို့ရှိရင်1300နဲ့1529ကြားမှာအင်းဝါခင်မှာရှမ်းမြားရဲ့ရှမ်းပြည်မြားရဲ့လွန်မှုကြီးဆုံးမှုအကြောင်းဆိုတဲ့ဘာမာရှမ်းဒိုမီနေရှင်းအင်ဒါအဗာပီဒီယက်ဆိုတဲ့စာတမ်းရှိပါတယ်။အဲ့လိုပဲဆရာတမိုင်းနဲ့ပတ်သက်လို့အမတန်မှစစ်စစ်ကူသူတည်နာပြုပြီးတော့လေ့လာတင်ပြတဲ့ပုံကူဖြစ်ပါတယ်အခုလည်းဆက်လက်ပြီးတော့မှဒီနေဆက်ဒေတာမှာရှိတဲ့တိုင်းနာမျိုးစုများရဲ့ဆက်နွယ်မှုအချင်းချင်းအပြန်အလှန်ကျွန်တော်တို့ဆက်သွယ်မှုကုလဆက်ဆံမှုအကြောင်းတွေကိုဆရာထူးပြပြီးတော့လေ့လာနေစေသူတည်နာပြုနေစေစာရီစာတန်းတွေရေးသားနေစေဆောင်းပါးတွေရေးသားနေစေဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့ဒီနေ့ပြည်တော်စုမြန်မာနိုင်ငံမှာရိုဟင်ဂျာစုစုများဇင်းရက်နဲ့ပတ်သက်ပြီးရှင်းလင်းပွဲမှာကျွန်တော်တို့အားလုံးနဲ့သူကပို့ပြီးတော့မှစီစီငုံငုံသိပါလိမ့်မယ်သူအနေနဲ့ရှင်းလင်းတာကျွန်တော်တို့အားလုံးအတွက်ဘုရားရပါလိမ့်မယ်ကျွန်တော်တို့တမိုင်းမှာခုနကဥမ္မာကျုံပြောသွားသလိုပဲကျွန်တော်မသိတာတွေများတဲ့ကြောင့်မသိမနဲ့အညာခံရတယ်အလေကားရတယ်အများကြီးရှိပါတယ်တော့အမိုင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့လေ့လာရအောင်စီးပူးရအောင်အခုလိုမျိုးအသိပညာရှင်အသက်ပညာရှင်တွေနေနဲ့ကျွန်တော်တို့လာရောက်ပြီးရှင်းလင်းပြောရှင်းလင်းနေမဲ့ပွဲမှာကျွန်တော်တို့မှတ်သားသွားကြရအောင်လာပြီးတော့ကျွန်တော်တို့အလကားပြင်သွားတာမျိုးမဟုတ်ဘဲနဲ့ဒီနေ့ဖြစ်ဖြစ်နေတဲ့ရိုးရင်းကြတော့ပါလေဘယ်တော့ပေါ်လာတာလဲအဲ့လိုအမိုင်းစီးပစ်တွေကိုဆရာအနေနဲ့ကျွန်တော်တို့ရှင်းလင်းပြီးဖို့အတွက်ဒေသဆောင်ပန်ကြားလိုပါတယ်ကျွန်တော်အားလုံးပဲမှတ်သားသွားကြရအောင်လို့လည်းဖိတ်ခေါ်ပါတယ်နောက်ထပ်များဝေမျက်ရှိကပ်နေဆရာနဲ့လာရောက်ပြီးတော့တမိုင်းဆရာအချက်တွေကျွန်တော်တို့လာပြောပါဆုံးရှင်းလင်းပြင် जा ပြီးပါဦးလို့လေခုတည်းဖိတ်ခေါ်ထားပါတယ်ဆရာဇင်းနေပုံကိုကြွလိုက်ချင်ပါအားလုံးပဲလက်ကိုပေါ်ပါပြီးကြပါမယ်နော်ဟာဆေကိုဟာမတည်ますけどもドクターイチェンという呼び方はちょっと日本ではおかしいですね。うちの来られピーターさんを呼び寄せにだがろ、ジャパンနိုင်ငံမှာရှိတဲ့ခန္ဓာနိုင်ငံသားဘာသာတိပ္ပံအကြောင်းမှာတက္ကသိုလ်ကောမောက်ခအဖြစ်တောင်းရင်ထားဆောင်နေတဲ့ဒေါက်တာအီဂျန်လို့ဖြစ်ပါတယ်။ဆရာရိုဟင်ဂျာအကြောင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိလို့ရှိရင်1952ခုနှစ်မှာစပြီးတော့ရိုဟင်ဂျာဆိုတဲ့နာမည်ဟာပေါ်ထွက်လာခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဆရာအနေနဲ့ရိုဟင်ဂျာနဲ့ပတ်သက်ပြီးယခုတမိုင်းမှာဖြစ်ပေါ်နေတဲ့အရှုပ်ထွေးတွေအမျိုးမျိုးကိုစစ်မှန်တိကျတဲ့အထောက်အထားတွေနဲ့ဆရာတင်ပြမှာဖြစ်ပါတယ်။